မြမဝောဟာကောဇာတက္ကယ1345ခုနှစ်ကဆုံးလပြည့်ဗုဒ္ဓနေ့ခရစ်1983မေ26ရာသပတေးနေ့ရန်ကုန်တိုင်းကမာရော့မြို့နယ်ရန်ကုန်တက္ကသိုလ်များဓမ္မယုံကြည်၌ရန်ကုန်တက္ကသိုလ်များဓမ္မယုံကြည်၌လိုင်းမဟာသီဆရာတော်တရက်အောင်မင်္ဂလာအရှင်စန္ဒဝရဟောကြားတော်မူအပ်သောသူစီလောမသုတ်သေးလိမ့်နှင့်ကွန်းကြောင်ပြင်ွယ်တရားတော်သုတ်အမိကသူစီလောမသုတ်တန်ယုတ်ပါဠိတော်ယက္ခတန်ယုတ်မှာသူစီလောမသုတ်ဆိုတာမြတ်စွာဘုရားဟောထားတာရှိအဲဒီသူစီလောမသုတ်ကိုမြမပြန်ပေးထားတဲ့သေးလိမ့်နှင့်ကွန်းရှောင်းပြင်ွယ်တရားတော်ဒီတရားတော်မဟောခင်အောင်အရံဂုံတော်နဲ့ဖွင့်ကြလက်အုပ်ချီညီညီညာညာလိုက်ဆိုရှိခိုးကြအရဟံနတ်လူမြမအောင်သောဥတ္တိုင်ဥသောထိုက်သောဘုရားသခင်ကိုရည်ညောမြတ်တို့ရည်ညောမြတ်တို့ဖြစ်ခေါ်ပါ၏ဖုရားဖြစ်ခေါ်ပါ၏ဖုရားအရဟံသီလေသာယံသီလေသာယံဒေါလံသင်မုန်နာမုန်နိုင်သွမ်းသောဘုရားသခင်ကိုရည်ညောမြတ်တို့ဖြစ်ခေါ်ပါ၏ဖုရားအရဟံသီလေသာယံတော်လံခြင်းမုန်းတော်မူနိုင်စွမ်းသောဘုရားသခင်ကိုရည်ညွှန်းမြတ်တို့ဤခိုးပါ၏ဘုရားအရဟံဘုရားဘာမတိအောင်မကောင်းမှုပြုလုပ်ဖို့လုံခြုံစိတ်ွယ်ရာသီတော်မမှုသောသခင်ကိုရည်ညွှန်းမြတ်တို့ဤခိုးပါ၏ဖရာဤတိပိသောဘဂဝါအရဟံအရဟံဝဒသောဘဂဝါအရဟံတံသရဏံခေသာမိအရဟံတံသီရသာနမာမိအရဟံမေသုခံတေတုအရဟံမေသီတေတိဋ္ဌတုဝါဖယာကဘာအပြီဒီမှာကြောထင်ရှားမဟာသီဆရာတော်သခင်ကျေးဇူးရှင်အားရည်ညိုပွားညွန်ထွားကြတော့ပါဤဖရာဧကမပန္နိတသတ္ထသင်္ကိတိပုဒ္ဒကအရိယမိတ်ကလမ်းညွန်ကဘာကျော်ကျေးဇူးရှင်မာသီဆရာတော်ဘုရားကြီးအကြောင်းပြုပြီးဘုန်းကြီးတို့ဒီသတိပဋ္ဌာန်တရားကိုကိုယ်တိုင်အားထုတ်ခွင့်ရပြီးသူတစ်ပါးကိုလည်းဟောပြောပြသဘာဝနာကုသိုလ်တွေပွားကြရတယ်တဏိပဒံတရားဟောကြားနာယူအထုတ်ခြင်းအကြောင်းပြုပြီးသာသနာပြုဒါနစတဲ့ကုသိုလ်များကိုလည်းအထုတ်ခွင့်ရကြတယ်ဒီကုသိုလ်ပေါင်းကောင်းမှုအစုအထုတ်ခွင့်ရကြအကြောင်းရှာလိုက်တော့ဧကမပါဠိတသတ္ထသင်္ကိတိပုဇ္ဇကအရိယမိတ်ကလမ်းညွန်ကဘာရောကျေးဇူးရှင်မာသီဆရာတော်ဘုရားကြီးပဲ
အဲဒါကြောင့်ကျေးဇူးကြီးမားတဲ့ဆရာသမားတရားမဟောခင်ဘုရားရှိခိုးပြီးတဲ့အခါဦးထိုက်ပြန်ရေညိုတာရှိခိုးရတယ်ပြီးတော့မှဟောလို့တဲ့တရားဟောကြရနာကြရမယ်ဟောဖို့စီစဉ်ထားတာကတန်ယုတ်တဏိကေယက္ခတန်ယုတ်သူစီလောမသုတ်ဆေးလိမ့်နှင့်ဝန်ရှောင်းကျင်ွယ်တရားတော်ဟောဖို့စီစဉ်ထားအဲ့ဒီတရားတော်ဟောကြနာကြသုတ်ယေနံပဒနံတိယာတော်ဏိဒာနံယေနံဝိနောတေတိသုနောဟိယက္ခေဒုက္ခရံဩဃမိမံတရံတိအတိန်နာဘုဗံအာပုဏ္ဏဘဝယယေအကျဉ်သူတို့သည်နံသောခန္ဓာကိုယ်ကို၎င်းယတောဏိရဏခန္ဓာကိုယ်ဤအကျဉ်အကြောင်းကို၎င်းပသနံတိအပြအပြင်သိကုန်ဤေထောသူတို့သည်နံခန္ဓာကိုယ်ဆိုသောဒုက္ခသစ္စာ၏အကြောင်းသမုဒိယသစ္စာကိုဝိနာတ္တိမက္ခသစ္စာဖြင့်ပယ်ကြကုန်၏ယခာသူစီရောမဘလူသူနောဟိနာထောင်လော့ေသမုဒိယသစ္စာတဏှာကိုပယ်ကုန်သောထိုသူတို့သည်အပုဏ္ဏဘဝယတဖန်မဖြစ်ခြင်းဟာအာဒိနာပုဗ္ဗံရှိ၌မကူးမြောက်ဖို့သောဒုက္ခရံဆင်းရဲသဖြင့်ကုအပ်သောဣမံဩကံဤကိလေသာတိဟုသောဩဃကိုတရံတိကုကုန်ဤတတိသူစီလောမဘလူကိုဗုဒ္ဓမြတ်စွာဘုရားဟောတဲ့တရားသူစီဆိုတာအတ်လောမဆိုတာအမွေးအဲ့ဒီဘလူရဲ့ကိုမဒီနေ့လက်ချုပ်အပ်ဆက်ချုပ်အပ်တယ်လို့တန်မာချွန်ထက်တဲ့အမွေးတွေပေါက်နေတယ်အဲ့ဒါကြောင့်သူ့ကိုအပေါင်းမှာဘလူတွေကသူစီလောမလို့အမိတတ်ပြီးခေါ်ကြတယ်အဲ့ဒီသူသည်လောမဘလူရဲ့နေရာအရကတော့ဒီနေ့အိန္ဒိယမယားမှုသွားရင်တွေ့ကြရတဲ့ဂယာဆိုတဲ့နေရာအရပဲဂယာသူဂယာသားတွေစွန့်ပြစ်ကြတဲ့အမိုက်ပုံမှာဒီဘလူကနေရတယ်အမိုက်ပုံဆိုတာအမြင်လည်းမကောင်းဘူးအနံ့လည်းမကောင်းဘူးသိမ့်ညစ်ပတ်တယ်အမျိုးမျိုးအဖုံဖုံအဆူအချောက်အသုံးမဝင်တော့တဲ့အရာတွေကိုကရာသူကရာသားများဝိုင်းပြီးတော့ကစွန့်ပြစ်ထားတဲ့အမိုက်ပုံအင်မတန်အစင်မပြေအင်မတန်ညစ်ပတ်တဲ့နေရာမှာနေရတဲ့ဘလူတဲ့ဘလူဖြစ်ပြန်တော့အယုတ်ကလည်းဆိုးအလိုချုံတဲ့တန်မာတဲ့အမွေးတွေကလည်းပေါက်နေရအယတ်ဌာနကလည်းအမိုက်ပုံဆိုတော့အပေါင်းအသင်းအဆက်အစပ်ဆိုတာရှိဖို့မလွယ်ပါဘူးအဲ့ဒီဘလူဘဝမရောက်ခင်ငရဲမှာတဲ့ငရဲဆိုတာနိရိယပါဠိကလာတာနိရိယကိုဗမာပြန်တာငရဲအယဆိုတာချမ်းသာနိဆိုတာမရှိဘူးနိရိယချမ်းသာမရှိတဲ့အယချမ်းသာမရှိရင်ဆင်းရဲတွေရှိနေတာဘောအမြဲဆင်းရဲနေရတယ်မြတ်တောင်တခတ်လျက်တဲ့ပြည့်အတွင်းအချိန်ကာလလောက်ကလေးမှမှချမ်းသာခွင့်မရအောင်ဆင်းရဲဒုက္ခရောက်နေတဲ့အယတ္တိတာကိုနိရယငရဲလို့ခေါ်တယ်။ဘလူဘဝမှာလည်းဆင်းရဲတာပဲညစ်ပတ်တဲ့နေရာနေရ။အဲဒီဘလူဘဝမရောက်ခင်ငရဲမှာဆိုတော့လည်းပိုးပြီးဆင်းရဲတာပဲ။ငရဲမရောက်ခင်ဘယ်မှာလဲ။ကာသဗံမြတ်စွာဘုရားထင်ရှားရှိတဲ့အချိန်ခါကာလမှာလေသမဥပါဒကဖြစ်ခဲ့တယ်။ဥပါဒကဆိုတာဘုရားကိုလည်းကြည်ညိုတယ်၊တရားကိုလည်းကြည်ညိုတယ်၊သံဃာကိုလည်းကြည်ညိုတယ်။ဒီနေ့အခေါ်ပြောနေဆိုတော့ဗုဒ္ဓဘာသာဝင်တယောက်။ယရဏသုံးပါးကြည်ညိုတဲ့ဗုဒ္ဓဘာသာဝင်လေသမတယောက်။တ
တလရှစ်ကြိမ်ကြောင်းတော့သွားပြီးတော့ကတရားနာတယ်မေအဲ့ဒီလေသမားတဲတော်တဲ့လေသမားကျောင်းကလည်းပဲအဖိတ်နေတိုင်းဥပုပ်နေတိုင်းတရားဟောတယ်လို့အဖိတ်က၄ရက်ဥပုပ်က၄ရက်တလရှစ်ကြိမ်ကြောင်းသွားတရားနာတယ်ဘုန်းကြီးတို့လိုင်းမာစီမာတော့ဥပုပ်နေတလ၄ကြိမ်ပဲနေလေ၂နာရီအချိန်ဝါတွင်းဝါပအမြဲတရားဟောပါတယ်သာသနာမြတ်စွာဘုရားကိကဘုန်းကြီးတွေရဲ့စံချိန်မမီတတ်ဘူးပေါ့တလလေးချိန်လောက်ဟောတာတောင်းမှမှန်မှန်ဥပုပ်ရတိုင်းတရားနာလာတဲ့ပုဂ္ဂိုလ်သိမ့်မရှိဘူးအခုတလောဆိုဒေါညွန့်သိမ့်ဆိုတဲ့ဓမ္မကြီးတယောက်တော့တော်တော်မြဲတယ်ဥပုပ်တိုင်းဥပုပ်တိုင်းလို့လို့ပဲသူလာတာအများဆုံးပဲကမာယော့အဲဆေရက်ကွဲ့ကင်မွန်ကြံရှမ်းစုဆိုလားအဲဒီရှမ်းစုကရှမ်းစုတင်းလန်းလန်းနှစ်လန်းလန်းမသိပါဘူးအဲဒီဒကမာကြီးဒေါညွန့်စိန်တယောက်တော့ဥပုပ်ရတိုင်းလိုလိုခုလာနေတာတွေ့ရတယ်အဲဒီဒကာကတလရှစ်ကြိမ်ကြောင်းတော်သွားတရားနာတဲ့တနေ့တရားဟောတဲ့ရင်ကြတော့ရေချိုးနေရင်အချိန်နောက်ကြလိမ့်မယ်ဆိုတဲ့အတွင်းနဲ့ရေမချိုးပဲလဲလုတ်ခွင်းကကြောင်းတော်ကိုတရားဝဲအမိသွားတယ်လေလောက်ခွင်မှာမောမောပန်းပန်းနဲ့ကြောင်းတော်ရောက်တော့ကြာရှည်ထိုင်းမနေနိုင်လို့တုံးလုံးလှဲပြီးတော့ကအိတ်လိုက်ပါတဲ့သူ့ကိုယ်မှာအင်ကြီးနဲ့ပါဟံမတူဘူးချွေးဆိုတဲ့ကိုလေလောက်ခွင်မှာမောလို့ရှင်စက်တဲ့လူပေနေတဲ့ကိုအဲ့ဒီညစ်ပတ်တဲ့ကိုနဲ့လှဲအိတ်လိုက်တော့ပဝန်းကျင်တန်ရှင်းရဲ့ပျက်စီးသွားတယ်ကိုကြောင့်ပဝန်းကျင်တန်ရှင်းရဲ့ပျက်စီးသွားတယ်သူအိတ်တဲ့နေရာကမဟက်ကဘူမတ်ထရဏအဖို့ဒံမြေအခင်းလို့ဆိုတဲ့အဖို့ဒံမြေအခင်းဆိုတာအကျဉ်းသာလှုပ်ထားတဲ့တမန်တလင်းတောင်မဟုတ်ဘူးဒါရဆိုအချောတိုက်ထားတဲ့တမန်တလင်းမျိုးကြောက်ပြားခင်းထားတဲ့တမန်တလင်းမျိုးအီတလီယံကြောက်ပြားတို့လိုလှလှပပယွေယောင်ကြောက်ပြားနဲ့ခင်းထားတဲ့တမန်တလင်းမျိုးအဲ့ဒါအဖို့ဒံမြေအခင်းလလပါပါအခင်းပေါ်မှာချွေးဆိုဆွန့်စက်တည်းလူပိနေတဲ့ကိုနဲ့လှဲ့လိုက်တော့ပောင်းကျင်တန်ရှင်ပျက်စီးသွားတယ်ကိုကြောင့်ပောင်းကျင်တန်ရှင်ပျက်စီးသွားတဲ့အတွက်အဲဒီလေသမားဥပါဒကသေတဲ့အခါငရဲရောက်ငရဲကလွတ်လာတဲ့အခါဘောဓမဗုဒ္ဓမြတ်စွာဘုရားလက်ထက်တော်ကာလမှာခရယွာသူယွာသားတွေစုပုံဆွန့်ပြစ်ထားတဲ့အမိုက်ပုံမှာမြင့်ပါတဲ့နေရာဘလူးလာဖြစ်တယ်အဲ့ဒါကလေးသတိထားရကိုကြောင့်ပောင်းကျင်တန်ရှင်ပျက်စီးသွားလို့ငရဲရောက်ငရဲကလွတ်တော့မြင့်ပါတဲ့အယထာနမှာအဲ့လိုထွန်ထက်တဲ့အမွေးတွေပုံမှန်ရှိနေတဲ့သူစီလုံးမှာဘလူးဖြစ်တယ်ပြီးတော့ဗေမိတာရှင်ဘယင်အလောင်းဟာအတိတ်ဘဝတခုမှာကျောင်းတော်ကိုသွားတယ်ဗုဒ္ဓဘာသာဘုရားတရားသံဃာယရဏသုံးပါးကြီးညိုလို့ကျောင်းသွားတာပဲကျောင်းတော်ရောက်တဲ့အခါကျတော့အဒေါတာပါတိဟိမဆေးတဲ့ခြေရောက်ခြေရောက်မဆေးဘူးဆိုရင်ခြေရောက်မှာညစ်ပတ်နေတာပေါ့ညစ်ပတ်တဲ့ခြေရောက်နဲ့တန်ရှင်းတဲ့ဖြာသင်မြူဘော်ကိုနင်းသွားမိတယ်ဩပောင်းကျင်တန်ရှင်းရဲ့ခြေရောက်ကြောင့်ပျက်စီးသွားတယ်အဲ့ဒါနဲ့ဗိမိတာရရှင်ဘယင်ဘဝမှာခြေရောက်ဓာခွဲသာလူစီနဲ့တုတ်ရှမ်းမီကဲနဲ့ကင်ခံနတ်ရွာဆံရတယ်သေးတဲ့အထိပဲခြေရောက်ကြောင့်ပဝန်းကျင်တန်ရှင်ရဲ့ပျက်စီးလို့ခြေရောက်ဓာခွဲခံရတယ်အဲ့ဒါကလေးသတိထားရမယ်အဲ့ဒါကြောင့်ဘုန်းကြီးကလိုင်းမာစီနဲ့ပတ်သက်ပြီးတော့စီယုံကြီးဆောင်ဖို့လုပ်ထားတယ်ကိုင်းဆိုရအောင်မေတ္တာသုတ်တရားတော်၌အပ္ပကိစ္စောသာကိစ္စနဲ့အောင်ကျင့်ရအမည်မဟာပရိနိဗ္ဗာန်သုတ်တရားတော်၌အကျင့်ဖြင့်ပူဇော်သူသည်မာဖယားကိုမာဖယားကိုယောရေမြတ်တို့အလေးပြုသူဖြစ်သည်မ
ဟာသရိပ္ပာဏသုဓမ္မဝိစယသံဘောဇဉ်အဖွင့်၌တကိုယ်ဤတန်ရှင်ဘဝဝချင်းတန်ရှင်မှာဉာဏ်ကောင်းသည်ဤသို့မြတ်စွာဘုရားဟောကြားတော်မူသောကြောင့်ဥသောကြပါစို့လိုင်းမဟာစီသို့ဆေလိကွန်များကိုမယူလာမစားမတော့ဖဲကြောင်ကျင်သောအကျင့်များဖြင့်ဘုရားတရားသံဃာဆရာမိဘတို့အားဥသောကြပါစို့လွတ်မြောက်မဲတန်ရှင်းမှစိတ်ကြည်စိတ်ကြည်မှဉာဏ်စင်တဲ့ဉာဏ်စင်တဲ့ကနိဗ္ဗာန်ရာဒုက္ခအပယ်လွတ်မြောက်မယ်အဲ့ဒါစိတ်လေးကိုရှောင်ကျင်ဖို့စီယုံရေဆောင်ဖို့ပဲအတွင်းရောက်လာတဲ့မဟာသရိပ္ပဏဝိပဿနာတရားအလုံးအထောက်သူယောဂီတွေကိုမေတ္တာသုတ်တရားတော်အရာအပ္ပကိသောသကိစ္စနေအောင်ကွန်းစီရှောင်တဲ့အကျင့်ကိုကျင့်ဖို့စီယုံထားတယ်အဲဒီလိုကျင့်လိုက်ရင်မဟာပရိနိဗ္ဗာန်သို့တရားတော်အရာမြတ်စွာဘုရားကိုကြည်ညိုမြတ်သောအလေးပြုသူစီရင်မှာပါဝင်ပြီးမဟာသရိပ္ပာဏသို့ဓမ္မဝိဇ္ဇာသံဘောဇဉ်အဖွင့်လမ်းညွှန်ခြင်းအရာကွန်စေရှောင်ခြင်းယင်ဣဇ္ဇတဝတ္ထုဝိဒရာကိရိယာတကိုယ်ဤတန်ရှင်းရင်းလည်းပြည့်စုံမဲ့ဘာဟိရဝတ္ထုဝိဒရာကိရိယာပါဝင်ခြင်းတန်ရှင်းရင်းလည်းပြည့်စုံမဲ့တကူရည်တန်ရှင်းဆိုတာယဟန်တော်ရှင်တို့ကဘိက္ခုနီအမျိုးသမီးဘုံကြီးတွေဒီနေ့သီလရှင်တွေခေါင်းရိပ်နေတဲ့အချိန်ရိပ်ရတယ်ဒါတကူရည်တန်ရှင်းဖြစ်ဖို့အတွက်ကြီးတဲ့လက်တဲ့ရှင်ရင်ဖြားရတွေ့ရတဲ့ချွေးဆိုတဲ့နန်းစောတဲ့ကိုနဲ့မနေရရေချိုးတဲ့အချိန်ရေချိုးရတယ်အဲ့ဒါတကူရည်တန်ရှင်းရည်ပဲအမျိုးကောင်းသားအမျိုးကောင်းသမီးတွေအနေနဲ့သဘင်ညက်တဲ့အချိန်ညက်ရတယ်။ကောင်းဖီးတဲ့အချိန်ဖီးရတယ်။လျှော်တဲ့အချိန်လျှော်ရတယ်။ခြေထဲလက်ထဲတီးဖြတ်။ချွေးစိုးနံတော်တဲ့ကိုရေချိုးတန့်ရှင်းအဲ့ဒါတကူရေတန့်ရှင်းရေ။ဣဇ္ဇတဝတ္ထုဝိဒရာကိရိယာလို့ပါဠိလိုဆိုတယ်။ပေါင်းကျင်တန့်ရှင်းရေကဝတ်တဲ့သင်္ကန်းလုံကြီးအင်းကြီးအဝတ်အထည်မှအစထုံဆောင်ချင်းတောင်ခေါင်းအောင်ဘုံအဲ့ရခင်မကြံအကုန်လုံးကြီးညော်တန်တန်ရှင်းရှင်းဖော့လျှော်ပြီးတော့သုံးဆောင်ရတယ်မိမိအဲ့ရကြံပြင်ပဝန်းကျင်တဲ့တကွာအဲ့ရကြံပြင်နဲ့ဆက်တဲ့ကြံပြင်ပဝန်းကျင်အဲ့ဒီအဆောင်နဲ့ဆက်တဲ့မြေွက်ပဝန်းကျင်အကုန်လုံးတန်ရှင်းစီရတယ်အဲ့ဒါပဝန်းကျင်တန်ရှင်းမှုတဲ့အဲ့ဒီတကူရပဝန်းကျင်တန်ရှင်းရင်းနဲ့အပြည့်ဆုံးရင်ညံကောင်းတယ်စိတ်ကြည်လင်နေတော့တာကိုစိတ်ကြည်လင်ဉာဏ်ကောင်းနဲ့တရားမှတ်လိုက်ရင်လေခဏရသပိစုပါဒနာပရဒနာဝသေနာနာမရူပပရိကဟောဒိဋ္ဌိဝိသုဒ္ဓိနာမဖြက်ခိုင်ယုံနံဇွဲသန္တာနဲ့ရှုမှတ်အထုတ်တဲ့ယောဂီတွေအဲ့ဒီအနေဆုံးလေခဏရသပိစုပဋ္ဌာန်းနဲ့ယုံနံရဲ့သဘောလက္ခဏာတွေကိုသိတဲ့နာမရူပပရိစီရဉာဏ်ကစပြီးခောတရဘုအထိဓမ္မဝိဇ္ဇာခေါ်တဲ့ဝိပဿနာညာစဉ်တိုးတက်ပြီးတော့မေဖို့ဆိုက်ရောက်နိဗ္ဗာန်ကမျက်မှောက်ပြုမယ်နိဗ္ဗာန်တကြိမ်သိသွားပြီဆိုရင်ငရဲတရိစ္ဆာန်ပြိတ္တာတို့ကအပယ်၄ပါးနဲ့လူဘဝနတ်ဘဝမှာခေါင်းကြိမ်တဲ့ပို့ပြီးတို့ရကြုံရမယ်ဆင်းရဲဒုက္ခတွေကုန်ပြီးငြိမ်းပြီအဲဒါကြောင့်လိုင်းမဟာစီတို့ဆိတ်လိကောမြမယူလားမစားမတော့ပဲရှောင်းတင်ကြောအကျင့်များဖြင့်ဘုရားတရားသံဃာဆရာမိဘတို့ဟာပူဇော်ကြပါသောတန်ရှင်းမှစိတ်ကြည်စိတ်ကြည်မှဉာဏ်စင်တဲ့ဉာဏ်စင်တက်ခနိဗ္ဗာန်ရာဒုက္ခအပယ်လွတ်မြောက်မယ်သီယုံရေဆောင်ဖို့လှုပ်ထားရတယ်ကောစိတ်ရှောင်းခြင်းယင်ဘာသာရေးနယ်ပိုင်မှာရနိုင်တဲ့အမြတ်နိဗ္ဗာန်အထိမရှောင်းခြင်းယင်စဉ်းစားကြည့်
သောသောကပြောတယ်သူစီလောမှာဘလူကိုကြောင့်ပေါင်းခြင်းတန်ရှင်းပြည့်စည်လို့ငရဲရောက်ဘလူဖြစ်ဗိမိတနာရှင်မယံအတိတ်ဘဝကကြောင်းသွားရှည်ရောက်ကြောင့်ပေါင်းခြင်းတန်ရှင်းပြည့်စည်ဗိမိတနာရှင်မယံဘဝမှာဓာခွဲခံစီလူစားတဲ့နဲ့သိပြီတော့ကမိခင်နတ်ရွာဆံရတဲ့ဆိုလို့အဲဒီနေ့မျက်မှောက်ခင်မှာကွန်စားပဇာရဲရဲနဲ့ကြောင်းတဲ့ဖရတဲ့လာကွန်သတွေဟိုထွေးဒီထွေးတခါတခါကွန်သတွေတွေကမရစည်းကြနေလက်နဲ့ပော့တာလက်ကင်ဘွားလက်တော့ဘွားကလည်းအသင့်မပါတော့ဤရာတိုင်းတို့နာယံတို့ကြမ်းပြင်းတို့ဖြာပြင်းတို့လက်ကတုတ်လိုက်ရော့ဟောပါးကြောင်းလည်းပေါင်းခြင်းတန်ရှင်းပြည့်စည်လက်ကြောင်းလည်းပေါင်းခြင်းတန်ရှင်းပြည့်စည်ဆဲလိတ်လက်ကြညဖရတဲ့ကြောင်းလဲလာဆဲလိတ်တို့ဟိုတင်ဒီတင်ဆဲလိတ်ပြဟိုချွေဒီချွေတခါတလေအရေးကြီးလို့ဤရာဆဲလိတ်ချောပြီးတော့ကမိတရအဲ့ဒီဤရာဆိုတဲ့ဟာတွေဟာဆဲတုတ်ပြီးအလှပြင်ထားတဲ့တစ်သားနံယံအုတ်နံယံပေါ်လေးတုတ်ထားတဲ့ကြမ်းပြင်ဒါတွေပေါင်းခြင်းတန်ရှင်းရေးတွေရှိပါဇက်ကြောင်းလက်ကြောင်းပြည့်စည်ကုန်တာပဲအဲ့ဒီတော့စဉ်းစားကြည့်ပါဇက်ကြောင့်ပေါင်းခြင်းတန်ရှင်းရဲ့ပြည့်စည်ရင်ဟောဒီအားဟဲ့ပြီးတော့ဒီရှာအပြတ်မခံရအပါဘူးရဲ့လို့လက်ကြောင့်ပေါင်းခြင်းတန်ရှင်းရဲ့ပြည့်စည်ရင်ဒီလက်လက်ကဝဆက်ကသောမုတ်တရားဆက်ကသောမုတ်လက်မောင်းရင်ကအပြတ်မခံရအပါဘူးလို့ဒီလက်ဝါဒီလက်ကုံဗိမိသားကရှင်မင်းရဲ့ခြေဝါကဒါနဲ့အမွန်ခံရတယ်လို့မခံရအပါဘူးလို့ဘယ်သူတော်ကောင်းပညာရှင်တစုံတစ်ယောက်ကတာဝန်ယူရဲမလဲ။ဘုရားစဉ်းစားကြည့်။ယူရဲမယ်မထင်ဘူး။အဲဒါကြောင့်ယောဂီသာမဟုတ်လှိုင်းမာသည်ကိုခဏနာရီပိုင်းအတွင်းမိနစ်ပိုင်းအတွင်းရောက်လာတဲ့သူတော်စင်ပေါင်းသူတော်ကောင်းနေလဲဆဲလိတ်ကောမယူလာမစားမတော့ပဲရှောင်ကျင်တဲ့အကျင့်ကျင့်ဖို့ရာဘုန်းကြီးတို့ကစည်းယုံထားတယ်။စည်းယုံရေးအောင်မြင်ပါတယ်။တခါတည်းံဘုရားဘုရားတဲ့ကတွေ့ရတော်တော်ကြီးကြီးမားမားထိုင်ကိုယ်တော်ကြီးတွေရဲ့လက်မောင်းမှာရင်းပတ်မှာပခုံးမှာမိသွေးခဲနဲ့မြေပြူမြေနီတွေနဲ့ဘသူဘဲဝဘဲအရဒေသကဘယ်နေ့ဘယ်ရက်မှာဖယားဘူးရောက်လာပါတဲ့အကြောင်းကိုမှတ်တမ်းတင်ရေးကြတယ်အဲဖယားရဲ့ရင်းပတ်နဲ့ပခုံးလက်မောင်းမှာရေးဖို့ဆိုတော့အဲ့တင်မရင်ငွေပေါ်ကိုတက်ရသေးတယ်ကျောင်းနဲ့ဖယားတဲ့ဖဏမတိယာဆိုတဲ့တရေထုံတန်းတယ်ဆိုတော့ဒီခြေတော်ကလည်းညစ်ပါဦးကညစ်ပါတဲ့ခြေတော်ကြီးနဲ့ဖယားဘောတက်လက်နဲ့မိသွေးကဦးမဲကမြေပြူမြေနီတွေနဲ့ရေးချစ်ဆိုတော့ဩခြေတော်ကြောင့်လက်ကြောင့်တကယ်အထော့အထိတ်ဖယားဆိုတဲ့စင်းတို့တော်မှာတန်ရှင်းရည်ပြည့်စည်ကုန်တော့ဘယ်လောက်များဆိုးကျိုးတွေရလိုက်မလဲဆိုတာစဉ်းစားတာကြည့်ကြတော့အခုပြောတာကမရှောင်ကျင်ရင်ဘာသာရေးနယ်ပယ်ကရနိုင်တဲ့အစိုးကျိုးရှောင်ကျင်ရင်ဘာသာရေးနယ်ပယ်မှာရနိုင်တဲ့အများသူစီလောမှာသူစီလောမှာဘလူးကနေဆက်သွဲပြီးတော့ကစဉ်းစားကဖွင့်ပြီးရှောင်ကျင်တဲ့ရှောင်ကျင်တိုက်တာတွေကိုသိအောင်လို့ပညာပေးရတယ်လူမုန်းရဲ့နယ်ပယ်ရှုထောင့်ကသုံးသားကြီးစီးပွားရေးရှူတော့ကကွန်းစစ်ရှောင်ကျင်ရင်ငွေထွက်ပေါက်ကျင်းသွားပြီ။ဆယ်ရက်သခန်းဆိုပြီးလာတရားဝင်နေဆယ်ရက်အိမ်ပြန်ရောက်ကွန်းနေစီတွေပြတ်သွား။ဝမ်းသာလွန်းလို့မဲ့ဖို့နေပါရတာမရတာထားအရင်ဘုရားစီတပြည့်တော်အဖေလာအပ်ထားတာဆယ်ရက်ကွန်းနေစီတွေပြတ်သွားပြီ။တလ50ကျော်ဖို့ကုန်တဲ့သုံးဆွဲခဲ့တဲ့နှစ်ပေါင်းကလည်းမနည်းပါဘူးလေ20ကျော်တလ50ပဲထားအောင်တနည်း600 10နှစ်ဆို6000အနည်း20ဆိုငွေ12000လာစင်သာကွန်စစ်ရှောင်ပြီးစုထားမယ်ဆိုရင်အနည်း20ကျော်တဲ့အချိန်ကငွေ12000ကျော်ပိုင်ဆိုင်ပြီးမြေပိုင်းရပိုင်းမရှိရင်ထိုက်တဲ့မြေခွက်ဝယ်ရတဲ့အိမ်ပိုင်းမရှိသေးရင်ထိုက်တဲ့အိမ်ဝယ်ရတဲ့ဒါမှမဟုတ်လက်ဝလက်စားဝယ်ရသေးတာပဲ။ဘောသောင်းကျော်တန်အလူကြီးလှုပ်လိုက်မယ်ဆိုလဲဖြစ်သေးတာပဲ။အစကဒီလိုမတွက်ခဲ့မိဘူးတဲ့
။အဲစီးပွားရေးရှုထောင်းကသုံးသပ်ကြည့်ကွန်ဆစ်ရှောင်းခြင်းရင်ငွေထွက်ပေါက်ခြင်းပြီးတော့မိမိကိုရှာပွေးတဲ့စည်းစိမ်ဥစ္စာတည်ရနိုင်တယ်တိုးပွားနိုင်တယ်သမဇိဝိတံမြတ်တအောင်သုံးရမယ်လို့မြတ်စွာဘုရားကမျက်မှောက်ချမ်းသာရေးတရားညွှန်ကြားတော်မူတဲ့မြတ်တအောင်သုံးဆွဲတယ်ဆိုတာငါးကြံရတယ်လို့လေးကြံပဲသုံးပါတယ်တကြကြံမစိဒီလောက်မှချွေတာလို့မဖြစ်ရင်လေးကြံဓမ္မသုံးသုံးမှကြံပါစေဒီလောက်မှချွေတာလို့မရရင်လေးကြံခွဲသုံးငါးမှကြံပါစေဒီလောက်မှချွေတာလို့မရရင်လေးကြံသုံးမှသုံးဓမ္မကြံပါစေနေ့စဉ်နေ့စဉ်အဲ့ဒီလိုအပေါ်ကြံရှိနေရင်ဒီစီမွန်ကြီးဟာတည်ရပြီးတိုးတက်တော်တာပေါ့ဗုဒ္ဓမြတ်စွာဘုရားရဲ့ပမဇိဝိတံမြတ်တအောင်သုံးစွာရမယ်ဆိုတဲ့စီးပွားရေးလမ်းညွှန်ချက်နဲ့လေကွန်စီရှောင်းခြင်းညီညွတ်သွားပြီ။အရင်ကျမ်းမာရေးရှုထောင်းကသုံးသပ်ကြည့်အောင်ဒီနေ့အစုတ်ကင်စာယောဂာတဲ့တရားမှာဆေးလိတောက်သူ99ယောက်ပါတယ်။အစုတ်ကင်စာယောဂာမဖြစ်အောင်ကြိုတင်ကာကွယ်ရမှာအဓိကဆေးလိမတောက်ဖဲရှောင်း။ဟောကျမ်းမာရေးဆရာကသုတေသနလုပ်ပြီးတော့ကဘာကိုကြီးညာနေတယ်သေးလေးကြောင့်သေတဲ့အထိအဆုတ်ကင်စာယောဂါတောင်ဖြစ်နေတာကောစားရင်ပါဇက်ကင်စာယောဂါဖြစ်နိုင်တယ်ကင်စာဆိုသေးတာပဲကင်စာယောဂါဖြစ်ပြီတယ်ဆိုမသေးခင်ဒီယောဂါပျောက်ဖို့အတွက်ကုသလေးရတာကမနှဲဘူးငွေတွေကုန်သေးအသေးလည်းမလော့ဘူးညဏ်ညမမအချိန်ကတုန်းကရှားဖွေထားတဲ့ဟာတွေကျမကြီးပြည့်စည်တဲ့အခါကျတော့ကုသရတာနဲ့ကုန်မကြမ်းမှာတော့အလုတ်ကလည်းထမလုတ်နိုင်တော့ငွေဝင်မရှိတတိတိနဲ့အသက်လည်းသေးပြည်စည်းလည်းဆုံးဒါပြန်ကွန်စီရဲ့အကြောင်းကြောင့်ဘယ်မှာအကျိုးအမြတ်ရှိတယ်လဲကျမ်းမာမဇီဝရေးနဲ့ဆောင်ရွက်နိုင်တယ်ကုသိုလ်ရေးနဲ့ဆောင်ရွက်နိုင်တယ်ပညာရေးအလုတ်ကိုလည်းအထုပ်ဆောင်ရွက်နိုင်တယ်တော့ကျမ်းမာရေးပြည်ဆောင်ကွန်စီရှောင်းတဲ့ကွန်စီရှောင်းရင်ကျမ်းမာရေးရှုထောင်းကသုံးသပ်ကြည့်ကျမ်းမာရေးပြည်ဆောင်တယ်ကျမ်းမာရေးပြည့်စုံရင်ကာယဗလညာနာဗလဘောဂဗလဗလတွေအများကြီးပဲတိုးတက်လာတယ်ဇာရိတဗလမိတ်တဗလဗလ၅ဓာတ်ပြည့်စုံနိုင်တယ်ဒါကြောင့်ကျမ်းမာအောင်ကွန်စီရှောင်းတဲ့နောက်ပြီးဒီနေ့တက္ကပါလုံးကိုချင်းကြောင်နေတာဘိန်းပြူအမျိုးသားရေးအန္တရယ်ဆိုတဲ့ကျွေးကြော်တာနဲ့စုပေါင်းပြီးတော့ကာကွယ်ရေးတွေလုပ်နေရတယ်ဘယ်မျိုးဆွဲတဲ့လူတွေကိုသုတေသနာလောက်ကြည့်တော့ဆေးလိပ်တောက်တတ်သူတွေကြီးပဲဆေးလိပ်တောက်တတ်သူဘင်းမျိုးမုံကလေးထဲပြီးတွဲနိုင်ဘူးတဲ့အဲဒါကြောင့်ဘင်းမျိုးအစဆေးလိပ်ကအမျိုးသားရဲ့အန္တရာယ်အထိဆိုးကျိုးတွေပေးတယ်ဒီဆေးလိပ်ကအဲဆိုရအောင်ချမ်းသာမယ်ဆေးလိပ်နဲ့ကွမ်းရှောင်ကျင်ကွယ်သင်တတဲ့လုံးချမ်းသာမယ်ဘိမျိုးအထိနေမကျဲအမျိုးသားရင်အန္တရာယ်လဲပျောက်ွယ်မယ်လူမှုရေးဘက်ကရောဘာသာရေးဘက်ကပါစိတ်လိတ်ကွန်ရှောင်ခြင်းရနိုင်တဲ့အကျိုးအမြတ်တွေမနေဘူးမရှောင်ခြင်းရနိုင်တဲ့ဆိုးရိုးတွေကလည်းအင်မတန်နစ်နာတယ်သူစီလောမှာဘလူအကြောင်းကဆက်သွဲပြီးတော့ကပြောတဲ့ညာတွေကိုပြောရတယ်အဲ့ဒီသူစီလောမှာဘလူကတနေ့အပေါင်းအဖော်တို့နဲ့အစာရှာသွားတော့မြတ်စွာဘုရားနဲ့ဆုံမိတယ်အဲ့ဒီနေ့မြတ်စွာဘုရားကငါဘယ်သူ့ကိုဆင်းရဲဒုက္ခလွတ်မြောက်ရေးအတွက်ကယ်တင်ရမလဲလို့ကြည့်ရှုတော်မူတဲ့အခါသူစီလောမှာဘလူကိုမြင်လို့သူတို့နှစ်ဦးမြင်လောက်ရာအရာမှာဗုဒ္ဓမြတ်စွာဘုရားကထိုင်နေတယ်အဖို့ခရလောမှာဆိုတော့အဲဒီခရလောမှာဘုလူကဟိုမှာယဟန်กว่าတွေ့လားအဲ့တော့သူစီလောမှာဘုလူကလှမ်းကြည့်ပြီဒါယဟန်အစ်မဟုတ်ဘူးกว่าဗဇက်ကတော့ခနဲ့ပြောလိုက်တယ်ရည်ဝဲချက်ကတော့ယဟန်အစ်ဆိုရင်ကြောက်စရာလန့်စရာထိတ်စရာတွေ့ပြီမကြောက်မလန့်ဘူးဒီယဟန်ဟာကြောက်လန့်မှာပဲဆိုဒီလိုတွဲခေါ်မှုနဲ့လှက်ခနဲ့ဒါယဟန်အစ်စ်မဟုတ်ဘူးလို့သူစီလောမှာဘုလူကပြောလိုက်တဲ့အဲသူစကားလွန်သွားမှန်သိလို့အေးယဟန်အစ်စ်ဟုတ်မဟုတ်ငါသွားစုံစမ်းအောင်မယ်အဲဒီလိုပြောပြီးသူစီလောမှာဘုလူကမြတ်စွာဘုရားအနာကိုသွားသူ့ကြောက်လန့်စရာပုံကြီးပြပြီ
ကိုကြီးနဲ့ဖိမဲ့အနေအသွင်ပေါ်လိုက်တယ်အဲဒီကမြတ်စွာဘုရားကနောက်ဆုတ်ပြီးရိမ့်ပြီးလိုက်သူ့ကိုကြီးကချွန်ထက်နဲ့အမွေးတွေပေါက်နေတာမတော်ထိလိုက်ရင်စူးမှာအောင်မယ်ယဟန်ကြောက်သလားအဲတော့မြတ်စွာဘုရားကငါမကြောက်ပါဘူးမကြောက်ရင်ဘာဖြစ်လို့နောက်ဆုတ်ပြီးရိုင်းသွားရတာလဲအိုးတင့်ကိုကြီးကတိတ်ရုပ်မှာတာယွန်စရာလဲကောင်းကျန်းနဲ့အမွေတွေကလည်းရှိနေဆိုတော့အဲ့ဒါမထိကျင်လို့ငါနောက်ဆုံးတာတဲ့ငါကြောက်လို့တော့မဟုတ်ဘူးအဲ့ဒီတော့မှအင်းဒါကြောက်တယ်ယဟန်တော့မဟုတ်ဘူးမကြောက်ဘူးဆိုတော့ယဟန်အစ်စ်ပေါ့ကဲမကြောက်လို့ရှိရင်တော့တဲ့ကိုပုတ်ထားတယ်ငါမေးခွန်းနေထုတ်ရလိမ့်မယ်ငါထုတ်တဲ့မေးခွန်းဖြေနိုင်ရင်ဖြေမဖြေနိုင်ရင်အသေးနှလုံးတွေကြွေးအောင်လုပ်မယ်ယူအောင်လုပ်မယ်ငင်ကမြက်ဟိုတဲ့ဖက်ခြေနှချောင်းတိုင်းပြီးတော့ကပြစ်မယ်သူစည်းလုံးမှာဘလူကပြောတယ်အဲဒီတော့မြတ်စွာဘုရားကအေးဒီလောကမှာငါအသေးနှလုံးခြေဖြတ်နိုင်မဲ့လူလည်းမရှိဘူးငါယူအောင်လုပ်နိုင်မဲ့လူလည်းမရှိဘူးငါခြေနှချောင်းတိုင်းပြီးငင်ကမြက်ဟိုဘက်ကရောက်အောင်ပြစ်နိုင်မဲ့လူလည်းမရှိဘူးအဲဒီလိုပြောတယ်အဲဒီကသူစည်းလုံးမှာဘလူကပုတ်စာထုတ်ပြီးတော့မေးခွန်းရှင်ပြီးမေးတယ်အဲဒီကမြတ်စွာဘုရားကဖြေတယ်ယေနံပသနာတိယတောဏိဒါနံတေနံဝိနောတိနိသုနောဟိယခတေဒုက္ကရံဩဃမိမန္တရံတိအဋ္ဌိနာပုဗ္ဗံအပုဏ္ဏဘဝယဒါမြတ်စွာဘုရားဖြေတဲ့အဖြေသူစီလောမှာဘလူမေးတာကိုတော့မပြောတော့ဘူးအဖြေပြောလိုက်ရင်အမေးလည်းပေါ်လာမှာပဲအချိန်တိုးတိုးနဲ့လည်းကိစ္စပြီးသွားမယ်ယခဩသူသီလောမဘလူသူနောဟိနာထာယေအကျင့်သူတို့သည်နံထောခန္ဓာကိုယ်ကို၎င်းယတောဏိဒါနခန္ဓာကိုယ်ဤအကျင့်အကြောင်းကို၎င်းပါဇာနံတိအပြအပြင်တိကုန်ဤအကျင့်သူဆိုတာယောဂီတွေပဲအဲ့ဒီယောဂီတွေဟာခန္ဓာကိုယ်ကိုရှုမှတ်တယ်ခန္ဓာကိုယ်ဆိုတော့ရုပ်ခန္ဓာလည်းရှိနာမ်ခန္ဓာလည်းရှိမျက်စိကမြင်တိုင်းမြင်တိုင်းထင်ရှားတဲ့ရုပ်ခန္ဓာနာမ်ခန္ဓာတွေကိုမြင်တယ်မြင်တယ်လို့အတန်တိတ်စိတ်ကဆိုမှတ်တဲ့နားကကြားပြီးထင်ရှားတဲ့ရုပ်နာမ်ခန္ဓာကိုကြားတယ်ကြားတယ်လို့အတန်တိတ်စိတ်ကဆိုပြီးရှုမှတ်တဲ့နှာခေါင်းကမှွေးနမ်းပြီးထင်ရှားတဲ့ရုပ်ခန္ဓာနာမ်ခန္ဓာများကိုမှွေးတယ်မှွေးတယ်နမ်းတယ်နမ်းတယ်လို့အတန်တိတ်စိတ်ကဆိုပြီးတော့ရှုမှတ်တယ်စားတဲ့တောက်တဲ့အခါချိုခြင်းသဗ္ဗံခါအငံသိပြီးတော့ထင်ရှားတဲ့ရုပ်ခန္ဓာနာမ်ခန္ဓာတွေကိုချိုတယ်ချိုတယ်ငံတယ်ဖန်တယ်စသည်အတန်တိတ်စိတ်ကဆိုပြီးတော့ရှုမှတ်တယ်။ကာယဒွါရကိုဆိုတာအရက်ထဲမှာကိုကတော့နေခြင်းပါတဲ့ခအထက်ပခုံးအထိဒီအပိုင်းကိုကိုလို့သိကြတယ်။ဝိပဿနာနေမှာကိုဆိုတာကတော့ထိတဲ့နေထိရင်သိတဲ့နေရာအကုန်လုံးဟာကိုပဲ။နေရပြားကလေးနဲ့ထိသိလို့ကိုအထက်နှုတ်ခမ်းအောင်းနှုတ်ခမ်းကလေးရဲ့စကားပြောနှခမ်းရင်ထိသိလို့ကိုရှားပြားကလေးနဲ့သဖုံးနဲ့သွားနဲ့ထိတဲ့အခါသိလို့ကိုအထက်မျက်ခမ်းအောင်းမျက်ခမ်းနဲ့မျက်တောင်ခတ်တဲ့အခါထိသိလို့ကိုချုပ်လိုက်တော့ထိရင်သိတဲ့နေရာအကုန်လုံးဟာခြေချောင်းလက်ချောင်းထိပ်ကလေးကပါမကြံကိုပဲအဲ့ဒီကိုမှအတွင်းထိအပြင်ထိတဲ့ကြောင့်ဝဲမှုစမ်းမှုထိုင်မှုထားမှုစမ်းမှုလှဲမှု၊ကိုင်းမှုယူမှုငုံခြင်းမော့ခြင်းဝါခြင်းမြို့ခြင်းစတဲ့ထိမှုတွေကြောင့်ယုံနာနေထင်ရှားတဲ့အဲဒီလိုထင်ရှားတဲ့အခါမိမိနားလဲတဲ့ပမာအမိနာမဲနဲ့အတန်တိတ်စိတ်ကဆိုအဲဒါတဏိမတံဝိပဿနာတရားအလို့ရှုမှအတုတာပဲပုံစံကကောင်းငုံတဲ့အခါငုံတယ်ငုံတယ်ကောင်းပြန်မော့တဲ့အခါမော့တယ်မော့တယ်ဒါအတန်တိတ်စိတ်ကဆိုရတယ်။ကောင်းမငုံငင်ငုံရင်တဲ့စိတ်တွေပေါ်ငုံရင်နဲ့ငုံရင်နဲ့အတန်တိတ်စိတ်ကဆိုရတယ်။ကောင်းမမော့ခင်မော့ရင်တဲ့စိတ်တွေပေါ်လာမော့ရင်နဲ့မော့ရင်နဲ့အတန်တိတ်စိတ်ကဆိုရတယ်။ဘယ်လှုပ်ရှားမှုပဲဖြစ်ဖြစ်လှုပ်ရှားမှုမပေါ်ခင်ရှေ့ဥစွာစိတ်ကဖြစ်ပေါ်လာတယ်။အဲဒီဖြစ်ပေါ်တဲ့စိတ်တွေလေအတန်တိတ်ကိုနားတဲ့အမိနာမဲနဲ့စိတ်แท้ကပဲဆိုရတယ်။ရင်ညိုတာအာရတာကျင်တာဝမ်းသာတာပြင်းတာစိတ်ပြတာအိတ်ကျင်တာဟုတ်မဟုတ်ပါမလားလို့တွေးတာမယုံတာဝမ်းနေတာဝမ်းသာတာငိုကျင်တာရည်ကျင်တာစသည်မနောဒွါရမှာလည်းဖြစ်ပေါ်တယ်
နန္တရယုတ်တရားခန္ဓာတွေအဲဒီလိုဖြစ်ပေါ်တဲ့ကြီးညိုတဲ့သဘောတွေသင်္ခါရကြီးညိုတဲ့ကြီးညိုတဲ့အတန်နဲ့စိတ်ကဆိုရတယ်အဲ့ဒါအစမပြတတိပဏ္ဏဒိနာရောနေကြကြတဲ့ရှုမှန်ရဲ့နံထောခန္ဓာကိုယ်ကို၎င်းပဒါနန္တိအပြားဖြင့်သိကုန်၏ခန္ဓာကိုယ်လို့ခေါ်တဲ့ယုတ်တရားနံတရားတွေကိုရှုမှန်ရဲ့ရှုမှန်ရဲ့အမှန်ကန်သိတယ်။ဟောဒီမှာပေါင်းတယ်၊ပိန်တယ်၊ဝါရောတုတ်ရှားရုပ်။ဝါမချင်မှစိတ်ထားပြီးတော့ကပေါင်းတဲ့အခါပေါင်းတယ်၊ပိန်တဲ့အခါပိန်တယ်လို့အတွင်းအပြင်ရွေ့ရွေ့လုံတာရဲ့အစအလယ်ဆုံးသိအောင်အတန်နဲ့စိတ်ကသုံးပြီးရှုမှန်နေရင်တွန်းတဲ့သဘော၊ရွေ့တဲ့သဘောဆိုတဲ့သဘာဝလက္ခဏာကို1 byte ဆိုတဲ့ပုံသဏ္ဍာန်တွေမပါပဲတိတိကျကျသိတယ်အဲ့ဒါခန္ဓာကိုယ်ပဒါနံတိအပြအပြင်သိတာပါပဲအဲ့ဒီလိုသိတဲ့ပုဂ္ဂိုလ်တွေကဒုက္ခသစ္စာကိုသိတယ်လို့ခေါ်တယ်နောက်တစ်ဖြင့်ဖောင်းမှုပိန်မှုစတဲ့ခန္ဓာကိုယ်ယုတ်တရားနံတရားတွေမျက်စိနာနာလျာကိုယ်စိတ်တော်၆ပါးကဖြစ်ပေါ်တိုင်းဖြစ်ပေါ်တိုင်းပျောက်ပျောက်သွားတယ်ပေါ်လာတယ်ပျောက်သွားတယ်ပေါ်လာတယ်ပျောက်သွားတယ်ပေါ်လာတာကအဖြစ်ပျောက်သွားတာကအပြစ်မြင်ကြီးကမြင်နေမြင်နေရှုမှတ်လဲမြင်တဲ့အချိန်ရှင်တရားတဲ့ယုံနာတွေဟာပေါ်လာပြီးပျောက်ပြက်သွားတယ်ဖြစ်ပြီးရင်ပြက်သွားလို့မမြဲဘူးဆိုတာသိလာတယ်မမြဲဘူးဆိုတာသိတော့မြဲတယ်လို့နားလေယူရတဲ့အချိန်ကတော့ခင်မင်းတွေ့တာမမောတဲ့လောဘခေါ်သမှုရိယသစ္စာချုပ်ငိမ့်တော့တာပဲနန္ထောခန္ဓာကိုယ်ဆိုသောဒုက္ခသစ္စာရဲ့အကြောင်းသမှုရိယသစ္စာကိုဝိနောတင်တိမေကသစ္စာဖြင့်ပဲကုန်၏မမြဲဘူးလို့သိတဲ့အသိဉာဏ်ကိုပဲမေကသစ္စာလို့ခေါ်တယ်သိတဲ့သွားတဲ့ခါကျတော့အင်ကြီးချုပ်ပြီးသားကလေးဝယ်မယ်ဆိုရင်အကျိုးကြောင့်နေအလော့အကျော်တွေရှိသလားအကုန်လုံးစိစိကြည့်တယ်အကျိုးကြောင့်အကုန်လုံးမမိတဲ့အင်းကြီးကြတော့မယူတော့ဘူးဘာဖြစ်လို့မကောင်းလို့ဆိုတာသိတာကိုအဲ့ဒီဥပမာလိုပဲရှင်းနိုင်ရှင်းနိုင်အစင်မပြဘွား၆ပါးကသင်ရှားတဲ့ယုတ်တရားနံတရားတွေတိရိပဏဒိနာတော်နေကြကြရှုမှတ်ကြည့်လိုက်တဲ့အခါမမြဲတာလိုချင်စရာမကောင်းတာတွေကိုကြီးတဲ့တွေ့ရသိရတော့မြဲတယ်ကောင်းတယ်ထင်တဲ့အချိန်ခါကာလတော့ကနှစ်တယ်မေမောတွေ့တာခဲ့တဲ့သမုဒ္ဒရာသစ္စာတဏှာမေကသစ္စာနဲ့ပယ်ပြီးတာဖြစ်သွားတော့မကောင်းဘူးလို့သိတာကမေကသစ္စာသိလိုက်တာနဲ့လိုချင်မှုနှစ်တယ်မှုကင်းငြိမ့်သွားတာကသမုဒ္ဒရာသစ္စာချုပ်ငြိမ့်တဲ့နိရောဓတဲ့ဟောသစ္စာ၄ပါးပဲเอทออัจฉมะปะမြင်တိုင်းကြားတိုင်းစသည်ရှုမှတ်တဲ့ယောဂီတို့သည်နံထောခန္ဓာကိုယ်ဟုဆိုသောဒုက္ခသစ္စာ၏အကြောင်းသမှုရာသစ္စာကိုဝိနောတင်ဒီမေကသစ္စာဖြင့်ပယ်နိုင်ကုန်၏ယခဩသူစီလောမှာဘလူသူနောဟိဆဲလက်ပြီးတော့နားထောင်အောင်ဒီသမှုရာသစ္စာတဏှာကိုပယ်နိုင်တဲ့သောယောဂီပုဂ္ဂိုလ်တို့သည်အပုဏ္ဏဘဝယတဖန်ဘဝအသည့်မဖြစ်ခြင်းဟာဘဝအသည့်မဖြစ်တော့ဘူးလေသမုဒ္ဒရာသစ္စာလိုခြင်းနှစ်တည်းတဲ့သဘောကိုရှုမှတ်ပြီးတော့ကအပြည့်အစုံပယ်နိုင်တဲ့ပုဂ္ဂိုလ်ဒီမှာဘဝအသည့်မရတော့ဘူးလေ။ဩသောတာပတ္တိမဉ္စံဘုံဉာဏ်ရောက်ပြီးတော့ကသောတာပန်အဆင့်နဲ့သမုဒ္ဒရာသစ္စာခေါ်တဲ့လောဘအကြံစားတွေပယ်နိုင်သွားလို့ရှိရင်ပဲငရဲတရိစ္ဆာန်ပိဋကအတုရကေအပေဘုံဌာနမှာဘဝအသည့်မဖြစ်တော်ဘူးလူဘဝနတ်ဘဝမှာလည်းခုနှစ်ကြိမ်တည်းပို့ပြီးတော့ကဘဝအသည့်တည်းမဖြစ်တော်ဘူးတော့တဏှာကိုရှုမှတ်ပြီးဘယ်နိုင်တဲ့ယောဂီပုဂ္ဂိုလ်တို့သည်အပုဏ္ဏဘဝယာတဖန်ဘဝအသည့်မဖြစ်ဖို့ရာအောင်မြင်ခြင်းပဲယဟန္တာအဆင့်နဲ့တဏှာကိုပယ်နိုင်တဲ့ယောဂီတွေကြတော့30တပုံမှာဘဝအသိတွေဘယ်တော့မှမဖြစ်ဘူးအာဒိဏပုပ္ပံရှေးတုန်းကမကူးမြောက်ဘူးသေးတဲ့ဩကံကိရိသာတိဟူသောဩဃကိုတရံတိကုနိုင်ကုန်၏အဆက်မပြတ်ရှုမှတ်ပြီးတော့ဒုက္ခသစ္စာသိပြီးမေဃသစ္စာနဲ့သမုဒိယအကြောင်းသစ္စာကိုပယ်နိုင်တဲ့ယောဂီတွေဟာဘယ်တော့မှမကူးမြောက်နိုင်တဲ့
ဩဃကိလေသာရေရင်ကိုကုမြောက်နိုင်တယ်။ဘာဩဃလဲ။ပထမမဉ္ဇဉ်ရလို့ရှိရင်ဒိဋ္ဌောကဒိဋ္ဌိဆိုတဲ့ကိလေသာရေရင်ကိုကုမြောက်နိုင်တာပဲ။အနာဂါမိမဉ္ဇဉ်ဘုံညာရလို့ရှိရင်ကာမောကကာမဘုံတွေ့တာနှစ်သက်တဲ့လောဘတဏ္ဍာသမှုရသစ္စာရေအရင်ကိုကုမြောက်နိုင်တယ်ယန္တာအဆင့်နဲ့သမုဒိယသစ္စာပယ်နိုင်လို့ရှိရင်တော့ဟောဘဝဘဝတဏလို့ခေါ်တဲ့ဩဃရေအရင်ကိုကူးမြောင်နိုင်တယ်လို့ဆိုရတယ်တဲ့။အောင်ဣမံဩဃဤကိလေသာတိဟုသောဩဃကိုတဏတိကူးနိုင်ကုန်၏ဒုက္ခရံဆင်းရဲသဖြင့်ကူးအပ်သောဣမံဩဃဤကိလေသာရေအရင်ကိုတဏတိကူးနိုင်ကုန်၏စင်ရသဖြင့်စင်စင်ရဲ့ရဲ့ကူးရတဲ့ကိရိတာရေအရင်ကိုလွန်မြောက်ကူးနိုင်တယ်စင်စင်ရဲ့ကူးရတယ်ဆိုတော့ဟုတ်တယ်တရားဝင်အထုဒ္ဒာယောဂီတွေမှာဆိုရင်ညောင်းတာကြိုက်တာထုံတာကျင်တာနေတဲ့ပထမဆုံးတိုက်ရတာပဲအဲဇွဲကောင်းတဲ့ယောဂီကတော့နာရီပိုင်းအတွင်းနဲ့လည်းပဲအဲဒီညောင်းတာထုံခြင်းကြိုက်ခဲတွေလွန်မြောက်ပြီးတော့ကချမ်းသာတဲ့နေရာရောက်သွားတာရှိတယ်အဲတချို့လဲနိုင်ပိုင်းနဲ့မအောင်မြင်ဘူးတရက်နှစ်ရက်အဲလိုကြိုးစိုးစားစားတင်းတင်းရင်းရင်းရှုမှအားထုတ်ပြီးတော့မှအဲဒီဆင်းရဲတွေကလွန်မြောက်ပြီးတော့ကချမ်းသာရောက်သွားတာရှိတယ်အဲဒီလိုသုတိလောမှာဘလို့ကိုတစ္ဆာပြပြီးဗုဒ္ဓမြတ်စွာဘုရားကအဖြေပြီးဟောကြားလိုက်တာနဲ့သုတိလောမှာဘလို့ကြီးလေးပဲအဲဒီနေရာမှာခဏချင်းအားထုတ်လိုက်တယ်ဩငါဘဝအယုတ်ကလည်းသိုးကိုမကလည်းမတင်သေးတဲ့အမွေတွေပေါက်ညစ်ပတ်တဲ့နေရာမှာနေရဗုဒ္ဓမြတ်စွာဘုရားမို့လို့ငါစီလာပြီးတော့တရားဟောပြီးတယ်ငါဘဝအရာတော်လေးချင်းတွေးပြီးတော့ကကြည်ညိုတာတွေထင်ထင်ရှားရှားဖြစ်လာတယ်အဲဒီမနောဒွါရကထင်ရှားတဲ့အတွေ့စိတ်နဲ့ကြည်ညိုတဲ့သရတရားတွေတွေ့တယ်တွေ့တယ်ကြည်ညိုတယ်ကြည်ညိုတယ်စသည်အခြေခံထားပြီးတော့ကဖြစ်ပေါ်ထင်ရှားတဲ့ခန္ဓာ၅ပါးကိုရှုမှအာထုံလိုက်တယ်ခဏနဲ့ယုတ်နံဆိုတဲ့ဒုက္ခသစ္စာကိုသိသမုဒိယသစ္စာကိုအကြောင်းပဲပြီးတော့သောတာပတ္တိမဉ္ဇဉ်ဘောညာနဲ့နိဗ္ဗာန်မျက်မှောက်ပြုပြီးသောတာပန်ဖြစ်သွားတယ်သူစီလောမှာဘလူကြီးသောတာပန်ဖြစ်သွားပြီသောတာပတ္တိမဉ္ဇဉ်ဘောညာရဲ့အစွမ်းရှိန်သောအာနုဘောကြောင့်အယုံဆုံးလာတဲ့ဘလူအသွင်လဲကွယ်ပြောက်ကိုမပေါက်နေတဲ့အလိုခြုံထက်တဲ့အမွေတွေလဲကြော့လွင်ပြီးတော့တက်လာပါပါဖြစ်သွားတယ်အဲတော်သေးရဲ့ကိုကြောင့်ပေါင်းဝင်တန်ရှင်းရင်ပြည့်စည်စေခဲ့တဲ့အကုသို့ကြောင့်ငရဲရောက်ငရဲကလော်လာဘလူဖြစ်ဟိုမှာတလ၈ကြိမ်ကြောင်းတော်သွားပြီးတော့တရားနာတရားနာရင်ရှုမှအာထုတ်တဲ့ပါရမီကုသိုလ်ရေကြောင့်အခုမြတ်စွာဘုရားကိုယ်တိုင်ကညစ်ပတ်တဲ့နေရာလာပြီးသစ္စာ၄ပါးဝိပဿနာတရားဟောပေးရတယ်။ဟောကုသိုလ်ရှိတဲ့ပုဂ္ဂိုလ်မှသာသနာအလုပ်လုပ်နိုင်တာတဲ့။သာသနာအလုပ်လုပ်ဖို့ရာအခွင့်အလမ်းအခြေအနေမပြီးတော့ကြည်စမ်းပါမြတ်စွာဘုရားကိုယ်တိုင်ကလာရတယ်။သာသနာအလုပ်လုပ်ခွင့်ရအောင်လို့။အားရတော်သူတော်ကောင်းတွေဒီဘဝမှာစေမံနဲ့သာသနာနဲ့ကျုံနေဆုံးနေတဲ့အချိန်ခါတရားတော်ကိုလည်းနာယူသင့်တဲ့ဝိပဿနာတရားစာအုပ်တွေလည်းအနာမထားပြီးတော့ကအလတ်တဲ့အချိန်ကလေးတနေ့တမျက်နာမျက်နာဝဲနေ့စဉ်နေ့စဉ်ဖတ်သင်လေအဲဒီလိုဖတ်ထားရင်အထုံနည်းတွေသိမယ်သိပြီးတော့9မိနစ်10မိနစ်စသည်အိယာဝဲအိယာရနေ့စဉ်နေ့စဉ်အထုံသင်တယ်အဲဒါနဲ့မှမတင်တိမ်သေးဘူးဆိုရင်ဘုန်းကြီးတို့လှိုင်းမဟာစီနာယီပိုင်းလည်းလာပြီးအထုတ်နိုင်တယ်။ယနေ့ဒါလည်းလာပြီးအထုတ်နိုင်တယ်။ယနေ့ကနွေယောဂီဆိုတာမနေ့9နာရီကညနေ4နာရီအထိအကြောင်းသိရင်လှိုင်းမဟာစီလာပြီးတော့အထုတ်နိုင်တယ်။အဲဒီလိုအထုတ်တာရင်အခုကသဗ္ဗမြတ်စွာဘုရားလက်ထက်ကလေသမဥပါဒကလိုအသိဉာဏ်မရှင်မိလို့အပြစ်တစုံတရားစွန့်ကြည့်ပြီးတော့ဆင်းရဲဒုက္ခရောက်နေရပေမဲ့နောက်မြတ်စွာဘုရားနဲ့တွေ့တဲ့အချိန်ကမြတ်စွာဘုရားကိုယ်တိုင်မိမိရဲ့နေရာလာပြီးတော့က
တရားဟောတရားနာခြင်းဆိုတဲ့ပရိယတ္တိသာသနာအလုပ်လုပ်ခွင့်ရအောင်တရားရှုမှအထောက်ခြင်းဆိုတဲ့ပရိပါတိသာသနာအလုပ်လုပ်ခွင့်ရအောင်စောင့်ရှောက်ကူညီလိုက်မယ်။အဲဒါကြောင့်တရားအထုတ်တဲ့နေတရားနာတဲ့နေဆိုတဲ့တာရကနဲ့ခြေကြောင့်လက်ကြောင့်ကိုကြောင့်ဘယ်ရင်းကြောင့်မှကြောင်းရောက်တဲ့အခါဖရာရောက်တဲ့အခါပန်ဝန်းကျင်တန်ရှိမပြည့်စည်စေသင့်ဘူးဆိုတဲ့ပညာပေးသူစီလောမသုတ်ဆေးလိမ့်နှင့်ကွန်ရှောင်းကျင်ွယ်တရားတော်အဆုံးသတ်လို့ရပြီ။ဤအကျဉ်းသူတို့သည်နံထိုခန္ဓာကို၎င်းရာတော်ဏိဒါနခန္ဓာကိုဤအကျဉ်းချံကို၎င်းပါဒနာတိပြပြင်သည်ကိုဤအောင်းနေပိနေစသည်အဆင်မပြေရှုမှတ်နေတဲ့တို့ယောဂီတွေမှာဘောင်းနေပိနေလို့ခေါ်ရတဲ့လှုပ်ရှားဝါရောယုတ်ဒုက္ခသစ္စာကိုဤပြင်းပြင်းတိတိကြကြ9မိနစ်အတွင်းမှာသိကြရမည်အဲ့ဒီအသိကိုမေဃသစ္စာလို့ခေါ်တယ်မေဃသစ္စာအသိဉာဏ်ပွင့်လင်းလာတဲ့အတွက်ကြောင့်သမုဒိယသစ္စာဆိုတာချုပ်ငိမ့်တယ်ရှုမှတ်မိတဲ့ရုပ်ခန္ဓာနာမ်ခန္ဓာနဲ့ပတ်သက်ပြီးအနုတ္တိယကိရိတာပြည့်ရှင်းတဲ့အတွက်ဘဝအသိဖြစ်စေနိုင်တဲ့ကိုယ်တို့ကအကုသို့ကမပေါ်ဘူးအဲဒါကြောင့်အမှုနဲ့ဘဝရာတဖန်ဘဝအပြည့်မဖြစ်စေခြင်းဟာတရံဒီဒိဋ္ဌိစတဲ့ဩဃရေအရင်ကိုကူးမြောက်နိုင်ကုန်၏သူစီလုံးမှာဘလူကိုမြတ်စွာဘုရားဟောတဲ့အတိုင်း9မိနစ်အတွင်းမှာသက်ဆိုင်ရာကိလေသာကိုအောင်မြင်ပြီးဩဃကိုကူးမြောက်ကြပြီဒါပေမဲ့ယန္တာအဆင့်အထိမရောက်သေးတော့သံတရားမှာကျင်လည်ရအောင်မယ်သံတရားကျင်လည်တဲ့အခါအထက်တန်းသံတရားမှာကျင်လည်ခွင့်ရှိတယ်ဖောင်းတယ်လို့တကြိမ်ရှုမှတ်လိုက်တဲ့မှတ်စိတ်ထဲမှာအနုတ္တိယကိလေသာကိုပင်တတ်တဲ့ဝိပဿနာဉာဏ်မေဃသစ္စာကတခုချက်ချင်းချမ်းသာစေနိုင်တဲ့ကုသိုလ်ကတခုသေပြီးနောက်အထက်တန်း6ဘဝရစေနိုင်တဲ့ကုသိုလ်က6ခုဆိုပေါင်းတယ်လို့တစ်ကြိမ်မှတ်လိုက်တယ်ရှုမှတ်မှုလောကယဟန္တာအဖြစ်မရောက်သေးရင်သံတရာမှာအထက်တန်းလွှာ6ဘဝရမယ်တစ်စက္ကန့်ရှုမှတ်မှုတစ်ကြိမ်လုံးသားတစ်မိနစ်ဆိုရင်စက္ကန့်60 60ကို6နဲ့မြောက်360တမိနစ်ရဲ့လုံအားကအထက်တန်းလွှာဘဝပေါင်း360ရမယ်အခုဘုန်းကြီးအထုတ်ခိုင်းလိုက်တာ9မိနစ်ကျော်6မိနစ်တောင်ဖြစ်သွားတယ်အဲတမိနစ်အထက်တန်းလွှာဘဝပေါင်း360 6မိနစ်ဆိုတော့360ကို6နဲ့မြောက်ပွားပြီတော့လိုင်းပါစီတရားဝဲလာပြီးတရားနာရတာသူစီလုံးမှာဘလူနေတို့နောက်တစ်ချိန်မြတ်စွာဘုရားနဲ့တွေ့တဲ့အခါမြတ်စွာဘုရားငါတို့စီလာပြီးတော့ကဝိပဿနာတရားဟောပြနိုင်ဖို့အကြောင်းပါရမီကုသိုလ်ကောင်းမှုတွေတို့မှာပြည့်စုံသွားပြီဝန်တာကြရမယ်အဲ့ဒီနေ့တိုင်းမဲ့နေ့စဉ်နေ့တိုင်းအိယာဝံအိယာနာ9မိနစ်10မိနစ်စသည်အချိန်ရသမျှပေါ့အချိန်ရတော့ရှုမှတ်အထုတ်ပါအဲဒီလိုရှုမှတ်အထုတ်ရင်ဉာဏ်ကောင်းလာနိုင်တယ်ညာယတ္တအဓိကမာယအခုဆယ်တန်းဖြေထားတဲ့ကျောင်းသားတယောက်အချိန်နေအများကြီးရှိသေးတယ်သင်္ကန်းဝတ်ပြီးတရားအထုတ်ခြင်းနဲ့ဆိုတရားလာအထုတ်တယ်အဲကိုရင်နေကြတော့ဘုန်းကြီးတို့ကတရားအထုတ်လဲခိုင်းတယ်စာကြည့်လဲခိုင်းတယ်သူကပြောတယ်စာကြက်လို့ခုအရမြန်နေနှစ်ခေါက်သုံးခေါက်လောက်ဖတ်လိုက်ရင်ရပြီးသားဖြစ်နေတယ်ဘုရုံးကဒီလောက်အရမမြန်ဘူးတဲ့အဲ့ဒါညံကောင်းတယ်ဆိုတာထင်ရှားတာပဲညာရတ္တအဓိကမာယအရင်မြင်နေကြတဲ့စာရည်အဆက်မပြတ်ရှုမှားရတဲ့ဟ
အောင်းနဲ့မိန်နဲ့ပူနဲ့အေးနဲ့နွေးနဲ့ရှင်နဲ့စားသည်အဆက်မပြတ်ရှုမှရတယ်၊ကိုယ်နဲ့ဆန့်နဲ့ထိုင်နဲ့ထတယ်၊ညာလန့်နဲ့ပဲလန့်နဲ့ငုံနဲ့မော့တယ်၊မြင်နေကြတယ်၊မွေးတယ်၊နံနဲ့ဝါးနဲ့မျိုးနဲ့စားသည်အဆက်မပြတ်ရှုမှရတယ်။အိမာသရိဝဒဝိပဒနာကျင်လန်းသည်ညာယတာဒီကမာယာညာကောင်းမှုရာဤကံတော်မှာကိုတကူဒီတော်လန့်တကြောင်ဒီတော်လန့်အစီကြီးဖြစ်ပါပဲသတည်းဆိုတဲ့အတိုင်းညာကောင်းတယ်ဆိုတာတိတိကျကျညွန်ကြားချက်နဲ့အညီရှုမှအထုတဲ့ယောဂီတွေကိုယ်တိုင်တွေ့ခံစားရပြီ။အောင်ကျောင်းသူကျောင်းသားတွေနေ့စဉ်နေ့စဉ်စံမွေးဝဲအောင်ပန်းဆင်ကျင်ကြရင်ဘာဒီမဟာသရိပဒဝိပဿနာတရားအလုပ်ကိုလက်မလို့ကြနဲ့။ကမ္မဋ္ဌာဌာနလာပြီးအာမထုတ်နိုင်သေးလေ။နေ့စဉ်နေ့စဉ်အချိန်မှကိုယ်နေရာနဲ့ကိုတခြားအချိန်အာထုတ်ခွင့်မရရင်အိယာဝင်တဲ့အခါဘာမှစကားပြောစရာမလိုတော့ဘူး။မပြောခင်ရှုမှအာထုတ်ကြ။အဲနေ့စဉ်နေ့စဉ်အတန်းနေမှာအဆင့်မြင့်မြင့်အမှတ်များများနဲ့အောင်မြင်နိုင်ခြင်းရဲ့အကြောင်းနောင်တန်တရာဘဝအထက်တန်းလွာနဲ့ကျင်လဲပြီးတော့ကမြတ်စွာဘုရားကိုယ်တိုင်ကမိမိစီလာပြီးဝိပဿနာတိပ္ပံအမြတ်တရားဟောကြားရမယ်ပါရမီကုသိုလ်ကောင်းအကြောင်းကိုပြည့်စုံမယ်ကဲဝေမိထားတဲ့တရားစာရွက်ကလေးတွေမှာပါတယ်။ gain ဆိုရအောင်6 ద్వార တွင်ယုတ်နံဖြင့်အစဉ်ရှုမှတ်လေသီလသမာဓိပညာကောင်းစွာပြည့်စုံစေ ဝါလေးတဲ့ငါမြတ်ဖရာမိန်ကြားနေတိုင်းပဲပါဠိကတော့အပ္ပမဒိနဘိက္ခူသံပါဒိဋ္ဌမြတ်စွာဘုရားဝ45ဝါကာလပါလုံးနေ့စဉ်နေ့စဉ်ပေးတဲ့ဩဝါဒ6 ద్వార အတွင်းယုတ်နံထင်းအစဉ်ရှုမှတ်နေသီလသမာဓိပညာပန်းသွားပြည့်စုံစေဝါ45မြတ်ဖရာမိန်ကြားနေတိုင်းပဲအဲ့ဒီအကျင့်ကိုအကျယ်ချဲ့တဲ့ဆောင်းပုတ်အောက်မှာနံပါတ်1ကစသတိပဋ္ဌာန်ကာဖြောင့်စွာအိုင်ပါပလင်ခွေခွေသောအခါခြေဝဲရာသင်္ဃမထရှင်ထားလေဝဲလေပေါ်တွင်ရာလက်တင်ဤရှင်လက်မှထိတ်ခြင်းပေဝဲရာဒူးတွင်လက်ကိုတင်အာကျင်ထားနိုင်ပေခြေချင်းဝတ်တွင်လက်မှောက်ရှင်အာကျင်ထားနိုင်ပေကောင်းမမခါပြောင်ပြောင်ထားပလင်ခွေထားခြေတော့နှစ်ဖက်ဆင့်ထားမနေသေးနဲ့လက်ထာနီ3မျိုးကြိုက်တယ်လို့ထားနံပါတ်ကလက်ထာနီကတော့အမြင်ဘက်ကထားပြီးတော့ခွေတဲ့ခြေတော့ရဲ့ခြေချင်းဝတ်ပေါ်မှာလက်နှစ်ခုမှောက်ပြီးရှင်းချထားတဲ့အဲ့ဒါပြီးတော့မျက်စိမှိတ်လိုက်ချက်ဝမ်းပိုက်စိတ်ဆိုင်တည်နေစေအောင်ကိုင်းပင်ကိုင်းအစဉ်လိုက်ချိန်ကိုင်းရှုမှတ်လေမျက်စိမိတ်စိတ်ဝမ်းပိုက်ချက်မှစိုက်တယ်ဝမ်းပိုက်ကအပြင်မဲ့ရိုးရွေတုံနေတဲ့အစအလဲဆုံးသိအောင်ပေါင်းတယ်လို့အသံနဲ့စိတ်ကဆိုရတယ်အတွင်းမဲ့ရိုးရွေလုံနေတဲ့အစအလဲဆုံးသိအောင်ပိန်တယ်လို့အသံနဲ့စိတ်ကဆိုရတယ်ပေါင်းတယ်ပိန်တယ်စိတ်ကဆိုတာကိုပဲမှတ်တယ်လို့ခေါ်တယ်ပေါင်းတယ်ပိန်တယ်မှတ်နေတော့တခုခုကြားရင်ဖောင်းနာပိဏထားခဲ့ကြားတယ်ကြားတယ်လို့အတန်ဒီစိတ်ကဆိုမှပြီးဖောင်းနာပိဏပြန်မှဖောင်းနေပိဏမှနေလို့တခုခုမွေးလာနန်လာရင်ဖောင်းနာပိဏထားမွေးတယ်မွေးတယ်နန်းနေနန်းနေအတန်ဒီစိတ်ကဆိုမှပြီးဖောင်းနာပိဏပြန်ဖောင်းနေပိဏမှနေလို့သရွေမျိုးခြင်းရင်သရွေမျိုးခြင်းနဲ့မျိုးခြင်းနဲ့မှသရွေစုရင်စုတယ်စုရဲ့မှသရွေမျိုးတော့မျိုးတယ်မျိုးတယ်မှပြီးတော့ဖောင်းနာပိဏပြန်ဟောင်းနေပိနေမနေတော့ကိုရဲရပူရာနွေးရအိရာရှင်နဲ့တောက်နာတင်းနာရတာလှုပ်တာဟောင်းနေပိနေမနေတော့မျက်စိမိတ်တိုင်းတခုခုမြင်တာ
ောင်းတဲ့မိန်းနဲ့မတ်တင်တော့စိတ်တွေကကြည်ယူလာအာရကျင်တာဝမ်းသာတာဟုံးမဟုတ်ပါမလားလို့တွေးတာမယုံတာပြင်တာစိတ်ပြေတာအိတ်ကျင်တာအစသည်တမျိုးမျိုးဖြစ်လာတာတဲ့အဲဒီလိုဖြစ်လာရင်ဖောင်းတာမိန်းနာထားခဲ့ကိုယ်ရဲ့စိတ်ခဲ့ပေါ်ရပေါ်ရမိမိနာရတဲ့အမိနာမဲနဲ့အတန်းတိတ်စိတ်ကဆုံးမှတ်ပြီးဖောင်းတာမိန်းနာပြန်မှတ်အဲ့ဒါကထိုင်နေတုံးရောရနေတုံးရောတုံးလုံးလိုက်အိတ်နေတုံးရောရှုမှတ်ပုံတဲ့ဒါကြောင့်ကိုယ်မှာစိတ်မှာကိုယ်မှာစိတ်မှာဖြစ်ပေါ်ရဖြစ်ပေါ်ရလက်ခံရှုမှတ်လေလက်ခံရှုမှတ်လေသွားရ6ပြာသွားရ6ပြာဖြစ်ပေါ်ရဖြစ်ပေါ်ရလက်ခံရှုမှတ်လေလက်ခံရှုမှတ်လေဤသောအခါဤသောအခါအောင်းမိန်သာအောင်းမိန်သာပြန်ခံရှုမှတ်နေပြန်ခံရှုမှတ်နေရက်နှင်အိတ်လင်ဤနိမင်ဤနိမင်အစဉ်ရှုမှတ်လေအစဉ်ရှုမှတ်လေရနေတော့ထိုင်နေတော့တုံးလုံးနဲ့အိနေတော့ရှုမှတ်ပုံလမ်းလျှောက်တဲ့အခါကျတော့ခြေထောက်ပေါ်မှာခြေထောက်ပေါ်မှာစိတ်ဆိုင်ခါစိတ်ဆိုင်ခါဉာဏ်ရှုမှတ်လေဉာဏ်ရှုမှတ်လေခြေကြွသောခါခြေကြွသောခါစသောခါစသောခါပေါင်းသွားရှုမှတ်လေပေါင်းသွားရှုမှတ်လေခြေကြွလှမ်းချခြေကြွသုံးချက်ပါသုံးချက်ပါမုတ်ချရှုမှတ်လေမုတ်ချရှုမှတ်လေအဲလမ်းသွားတဲ့အခါခြေထောက်မှာစိတ်ကိုထားပြီးတော့ညာဘက်ခြေထောက်လမ်းတော့ညာလှမ်းတယ်ဘယ်ဘက်ခြေထောက်လမ်းတော့ဘယ်လှမ်းတယ်အတန်နဲ့စိတ်ကဆိုပြီးသွားဒါခြေတလမ်းတစ်ချက်မှနှစ်ချက်မှဆိုရင်ခြေထောက်မှာစိတ်ထားကြွတဲ့ခိုက်ကြွတယ်ခြားတဲ့ခိုက်ခြားတယ်ဘယ်ညာမပါတော့ဘူးကြွတယ်ခြားတယ်ကြွတယ်ခြားတယ်အတန်နဲ့စိတ်ကဆိုပြီးတော့လမ်းသွားသုံးချက်မှဆိုရင်ကြွရဲလှမ်းတယ်ချရဲကြွရဲလှမ်းတယ်ချရဲလို့ခြေထောက်မှာစိတ်ထားအတန်နဲ့စိတ်ကဆုံးပြီးတော့မှတ်သွားတာလမ်းသွားရင်မာသရိပ္ပံဝိပဿနာတရားလို့ရှုမှတ်အထုတ်ဖို့အဲဒီလိုထိုင်နေရင်သွားနေရင်ရနေရင်တုံးလုံးနဲ့အိတ်နေရင်ရှုမှတ်တဲ့အခါမနာမယမနာမယချာမပြချာမပြရှုမှတ်မြဲပါလေရှုမှတ်မြဲပါလေလှုပ်ရှားမူရာလှုပ်ရှားမူရာလူမမသူသွားကျင့်ပါလေသူသွားကျင့်ပါလေအပြာကြအရာနာမရှိရဘူးတဲ့မှတ်စိတ်တည်းကြီးတွေဆက်သွားအောင်ကြိုးစားအထုတ်ရှုမှတ်ရမယ်ကိုယ်ဆန့်ခိုင်းတာစောင်းလဲပြောင်းရွှေ့လမ်းသွားငုံမော့ကင်ယူစတဲ့လှုပ်ရှားမှုကိုယ်မူရာတွေမှာလဲအားမရှိတဲ့လူမမအတုယူပြီးတော့ဖြည်းဖြည်းနည်းနည်းလှုပ်ရှားသွားလာငုံမော့ကင်ယူစောင်းလဲရှုမှတ်ရမယ်လျောင်းထိုင်သွားရမြတ်မြတ်စေမြတ်စတ်အောင်ရှုမှတ်လေစတ်အောင်ရှုမှတ်လေအဲဒီတိုင်းရှုမှတ်အထုံရအခုတိုင်းကသူစီလောမှာဘလူးလိုပဲမညာဘုံညာရပြီးသောတာပန်အဆင့်ရောက်မယ်အပေလေးပါတကားပိတ်မယ်ကဲခဏခုနဲ့ပြောတဲ့အတိုင်း